มายูแฟนเลยสิเลยตัวชูมายูแฟนเลยสิเองตัวชูมายูกูมายูมาหูได้ตัวเลยสิเองบ่เนาะเออไอ้จ้าเนี่ยมาตัวใหญ่สุดละโอ้โหดูเว็บพี่ๆบ่เนาะดูเลยโอ้เจ้าไล่ป่ะเลยมันได้แฟนป่าวไหมเนาะเจ้าจะเกิดเลยฮะดูเลยวันต่างเนี่ยฮะโอ้ไล่แค่มาพี่ๆพี่ลูกชิ้นถ้าพวกเนี่ยมาป่าตัวเลยโอ้อุลีรู้บ่เนาะไอ้อุลีรู้ไอ้เนี่ยมาเนี่ยถ้าพวกดูยากเด็ดที่ก็มาเอามาเนี่ยมาแฟนเลยละแม่จ้าละป่ะสุดไอ้เพียงยาวลูกชิ้นนะดูดีอุลีเราไม่มาเลยนะเพื่อนมาเราไอ้ก็มาก็ยันต์ต่อจ้าไอ้ก็มาเลยพัดแผ่ไปแล้วทั้งในยิงยาอยู่ก็ฮะตอนนี้ไอ้ลูกนายไม่รู้มาถึงบ้านเลยสอไต่ไปอยู่ไอ้มาอยู่มาอยู่เล่นใช้ไต่ไม่ชิวบ้างสอไอ้ยังต้องเข้าดีเลยลูกแบบนี้อะคุณตลอดว่ามาอยู่ว่ามีอะไรช่วงหนึ่งจ้าสอที่ค่ะยังมาหนึ่งเลยว่าช่วงช่วงกว่ามาช่วงลูกเองเนาะตีจ้าเราไม่รู้ที่ไหนเลยอยู่ค่ะอะตอนนี้นี่มันก็ลูกในในที่ตั้งมันหาเลยก็ที่มันดีสอลงแค่หนึ่งกับบ้านเลยสออะบ้านไรมันก็เนาะก็เนาะညီမไอ้เฉิงอ่ะညီမเนซะบักကိုရောက်နေတဲ့အချိန်မှာဟိုไลน์မကောင်းတာပေါ့เนาะဟိုအမှန်တော့လွတ်မှာဒါပေမဲ့ไอ้เฉิงတော့ကျွန်တော်ညီမဒီဟိုဘန်ကောက်ကနေညီမပြေးဆက်ဆက်လာတော့မှာဆိုတော့အင်တာနက်တွေဘယ်လိုချိန်ရလဲညီမပြေးမှာကျတော့ပက်ကစ်ဝယ်ရလीဘယ်လိုအဲ့လိုမျိုးတွေတုံးနေအဲ့ကြောင့်ညီမတိတ်ပြီးနားမလဲအဲ့တော့ဟိုစိတ်ထိုးသလိုဖြစ်သွားပေါ့ဒါပေမဲ့ဒီတစ်ခေါက်ကျတော့လဲဒီညီမပေါ့เนาะဒီအဲ့လို challenge တွေနဲ့ဟိုအရင်ကလေးကနေပေါက်တဲ့သူဆိုတော့ပေါ့เนาะဒီနီလန်းလေးပဲသွားဖြစ်တာနောက်နေ့ဒီလည်းမသိပါဘူးပြောတတ်ဘူးပေါ့ဟိုအတိတ်ကလေညီမကဘယ်လိုစိတ်မျိုးလဲဆိုတော့ဟို challenge လုပ်တယ်ဆိုတာကတော့လေ challenge လုပ်တဲ့အချိန်မှာဟိုညီမတယောက်တည်းဖြစ်သွားတဲ့ခံစားဟိုဥမာကွာအရင်တော့ကောင်းနေရှိရှိခဲ့မယ်ပေါ့နော်အာချစ်သူရှိရှိခဲ့မယ်ဒါပေမဲ့ဟိုတယောက်တည်းပြန်ဖြစ်သွားတဲ့အချိန်မှာညီမအရင်စိတ်ကိုအရင်ပေါက်ပါသွားတယ်လို့ခံစားရတယ်ဟိုကိုဒီလန်းကိုပဲကိုအရင်ကလေးကနေဒီယာနဲ့စီးပွားရေးလုပ်နေရအတွက်ကြောင့်မလို့ဒါလေးကိုဟိုအရင်တော့ထပ်ပေါက်ပါသွားပြီပြီးလို့ရှိရင်ကို့အနားမှာပေါ့နော်ဟာဒါကြီးမလုံးနဲ့ဒါကြီးနဲ့ဆိုအဆင်မပြေဆိုပြီးတော့ဟိုပြောတဲ့သူတော့မရှိတော့ဘူးပေါ့နော်ဘာလို့ဆိုတော့ကိုကဒီအလုံးနဲ့ဟိုဒီလန်းကိုကိုကရွေးချယ်ထားတဲ့အတွက်ပေါ့နော်ဒါတော့အခုလည်းဟိုမကောင်းတော့မမြင်စေချင်ဒါမှမြင်မှရပါတယ်ဒါဟိုဒါလူတစ်ယောက်နဲ့တစ်ယောက်စိုက်တယ်ဆိုတာဟိုစိုက်ဆိုတာတူတာမဟုတ်ဘူးပေါ့နော်ဒါခုလည်းနားမလည်ပေးတော့မှဒါနားလည်ရမယ်ကိစ္စလေးဟုတ်အဲ့လိုမျိုးပေါ့ဟုတ်အမှန်တမ်းပြောလို့ရှိရင်အရန်ချစ်ဖို့ကောင်းတယ်အဲ့လိုမျိုးစိတ်ရှိရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့တော်တော်များများလို့ TikTok တို့ဒီ Facebook အကုန်လုံးမှာညီမတွေ့နေကြရတယ်ဒါပေမဲ့ဟို mainly ရလဲတော်တော်များများဆိုညီမအရန်ချစ်ကြရတယ်ဟို mainly fan တွေပုံများလို့ညီမခံစားရတယ်အဲ့လိုမျိုးပေါ့ဒါပေမဲ့အဲ့လိုမျိုးလေးမြင်နေရတော့လေဟာတာတော့ဖြစ်တာပေါ့ဟာတာဖြစ်ပြီးတော့သူတို့ပုံမှာပို့ပြီးတော့ဘယ်လိုပြောရမလဲချက်ဖို့ကောင်းတယ်လို့မြင်နေပေါ့နော်ဟာညီမတွေမြင်တော့ဟာမကြည့်ရဘူးဒါကြီးကမကောင်းဆိုတော့အဲ့လိုမမြင်ချက်ဖို့ကောင်းလို့မြင်လဲဘယ်လို surprise မျိုးနဲ့လာမှာအားကြတော့ like ထဲမှာပဲကြည့်ရလိမ့်နော်မိနစ်ကလိုမျိုးချိန်ဆဖို့ရှိလာတော့ဟို line ကောင်းတော့စူဆောင်ပေးကြပေါ့နော်အခု internet line တွေကလည်းလုံးဝ share ကြတယ်ဟိုညီမကတုံးနေဟိုအစင်ကတ်ပေါ့နော်အခုဆိုလဲလုံးဝညီမဟို post ခုညီမတင်ဖို့အောင်ပါလို့လဲနေရကွာအဲ့လိုမျိုးရှိရအဲ့တော့ဒီည7နာရီ line ကောင်းပါစေလို့စစ်တောင်းပေးပါဟုတ်မယူဖန်ပါအဲ့မှာမယူပိုစတာရှိပါတယ်ကြည်မယူလို့ပြလိုက်ပြောလိုက်တာနဲ့ပေါ့နော်ဘာလို့စိတ်ကားယူသွားပြီးတော့သူများတွေသွားထိနေကြတယ်တော့ညီမအဲ့ဒါလေးတိတ်တော့နားမလဲဒါပေမဲ့ညီမစဉ်းစားမိတာတခုပဲရှိအဆောက်ဟိုမယူရိုက်မယ်ပေါ့မယူဝိစုံနဲ့ရိုက်လိုက်မယ်ရိုက်ပြီးတော့အစင်းသားတာအဲ့စိတ်ကားလေးနဲ့ဆိုပို့ပြီးတော့ perfect ချက်လောက်တယ်ဆိုတော့အဲ့ဒါလေးညီမရိုက်ဖို့စိတ်ကူအမှန်တော့လေဟိုအရင်တော့မတွေးထားဘူးပေါ့နော်အဲ့လိုရှွတ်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 တွေအကုန်လုံးအများကြီးတော့မတွေးထားဘူးညီမအဲ့လိုမျိုးဟိုပလန်လေးချထားရယ်ပေါ့နော်ရိုက်ဖို့ပလန်လေးချထားတယ်ညီမရိုက်ဖြစ်သွားတာပါတကယ်တော့ရိုက်ထားပါအဲ့ညီမကတွားရိုက်တော့သူတို့ကလည်းဟိုနည်းနည်းဟိုပေါ်နေရပေါ့နော်ပေါ်နေရသူတို့ကလည်းအာချစ်ကြအေးဘာလာလုပ်လဲပေါ့ဒီကောင်မလေးကဘောလုံးနေပေါ့အဲ့လည်းမန်ယူဆောင်ဝင်တော့အဲသူတို့မန်ယူဖန်လေးရှိရယ်လေတချို့မန်ယူဖန်လေးရှိရယ်အာတချို့မန်ယူကိုမန်ယူမဟုတ်တဲ့သူတွေလည်းရှိရယ်ပေါ့နော်အဲ့တော့အဲ့ကြားထဲမှာတွားရိုက်ရတယ်ဆိုတော့ဟိုဘယ်လိုပဲဖြစ်ဖြစ်ပေါ့နော်သူတို့လည်းဟိုပြောလိုက်ပါတယ်မနေ့ကပေါင်ဝင်တော့လို့ကြောက်ခဲ့တယ်ဟာသူတို့လည်းဝမ်းသာနေရဟိုလိုက်ထဲမှာပြီးတော့ပြီးလို့ရှိရင်ဓာတ်ပုံထဲမှာပါသွားတယ်ဟိုဥလေးတို့ပေါ့နော်အဲဥလေးတို့အဲညီမနဲ့ဓာတ်ပုံတူတူရိုက်တဲ့ဒီကော့မတ်အောက်မှာညီမဖန်လေးလာမှတ်ကြတာပါဆိုအေးပြင်ရောက်လို့ရှိရင်တော့ဒီဥလေးတော့မိမနဲ့နဖန်မတော်ဘူးအဲကော့မတ်ကိုအရင်တော့ကြားတယ်ကော့မတ်တွေဖတ်ဖတ်ပြီးတော့ထိုင်ထိုင်ရည်နေတာမျိုးပေါ့ဟာအဲ့တော့ဘယ်လိုပြောလဲ online online ဟုတ်အစိုးရအပြောတယ်အစိုးရအပြောတယ်ဘာလို့လဲဆိုတော့ညီမဟိုအ
พี่อพี่ไม่จีจึงอ่ะลูกยินดีที่จะยามะอย่าอยู่ญาติมาไม่ใจกูเออญาติมา9นายหลอกเรญาติมาไอ้ไล่ได้ญาติมา9นายหลอกตรงอ่ะนี่ญาติมาตนายหลอกถ้าโหตนายหลอกหมด2นายนี้บ้าหลอกชื่อถ้าจีได้แต่คาไลฟ์พ้นไล่တော့ญาติมาแฟนเนี่ยปุ๊ดถ้าแม่ยีเด้มันอยู่เว้นเนาะเด้มันอยู่เว้นชื่อนี่แหละอ่ะต่อไปต่อไปไอ้บ้าย่าတော့มั้ยบ่ต่อไปต่อไปดีได้ดีได้โอ้ยิ้มใส่นายบ่ไอ้มาย่าတော့มั้ยบ่อ่ะลูกစိတ်ထဲမှာမယူရှုံးလုံးမှာရှုံးလုံးမှာတော့နိုင်သွားရင်တော့ဗျနိုင်သွားရင်တော့ဘယ်လိုလုပ်ရမလဲဆိုတာမစိမ့်သာဘူးမစိမ့်သာထားဘူးဒါပေမဲ့ဘလုံးရကွာရှုံးအောင်မှာနိုင်ခဲ့ရင်တော့မတည်ပဲလို့အဲ့လိုမျိုးပေါ့နော်လေပါဘူးနဲ့ကန်တယ်ဆိုတော့ဟိုတည်ပဲဆိုပြီးတွတ်ထားအဲ့လိုဒါပေမဲ့အဲ့ရလူကအကုန်လုံးအာမမပြရတာပြရတာကိုကိုရတယ်ဆပ်ပရိုက်လုံးဝဖြစ်နေရဟုတ်ဆပ်ပရိုက်လုံးဝဖြစ်နေရဟိုညီမဖန်နေတဲ့မှာဟာမမပြရတော့ပြရတော့ဟာသွားပါပြီဆိုပြီးရမနဲ့မုန်းလဲအဲ့ရတယ်မလှူးလှိတ်ကြဟိုဘက်ကျတေးကျလှိတ်နေရပေါ့အဲ့လိုမျိုးဟုတ်ပြောဖို့တော့ကားမှာလေဘာဖြစ်ဖြစ်ဒီဖီးရကျတော့လေတယောက်แท้ဖြစ်သွားတယ်ညီမလေအဲ့လိုတယောက်แท้ဖြစ်သွားပြီဆိုရင်ညီမအញ្ញာစိတ်ငြိမ်တယ်စိတ်ငြိမ်ပြီးတော့ပျော်ရွှင်မှုရှာတယ်ပြလို့ရှိရင်ညီမဟိုဘလို့စူးစမ်းရမလဲဆိုတော့ပန်းနိုင်ပဲညီမကြည့်ရအခုဥမာညီမဒီနေရာမှာညီမရက်နေရဲဆိုတော့ကို့အနေနဲ့ဆိုရင်ဒီညီမတို့မှာထောင်ပတ်မဲ့သူမရှိဘူးထောင်ပတ်မဲ့သူမရှိရတဲ့အတွက်ညီမတို့ကဒီနေရာမှာရက်နေလို့မရဘူးအဲ့တော့ညီမတို့လှုပ်ရှားရှိရလေးလှုပ်ရမယ်ဒါကကျတော့ဟိုပြီးလို့ရှိရင်အရင်လုံကျူးတာမျိုးလဲညီမဟိုမဖြစ်ချင်ဘူးပေါ့နော်ဘာလို့လဲဆိုတော့အခုခက်ကလည်းမကောင်းဘူးပြီးလို့ရှိရင်ညီမကိုယ်တိုင်လည်းဒါတွေနားလဲအဲ့တော့ညီမလည်းအဲ့လိုဟိုအရင်ကွာတဖက်လုံသွားတာမျိုးညီမဘယ်တော့မှအဲ့လိုပြမလုပ်ဘူးဒါပေမဲ့ညီမအနေနဲ့ဒီနေလမ်းမှာဒီပုံစံဒီအခြေအနေလေးမှာပေါ့နော်ညီမတလောက်ထိတော့ညီမဟိုထင်းသိမ့်တယ်သူညီမထင်လို့ဒါလေးကိုညီမလုတ်ခဲ့ရပါပေါ့နော်ဟိုဆူဆူရွာကြီးလေးလုတ်ခဲ့ရမျိုးမရှိပါဘူးဒါပေမဲ့ဟိုလွတ်လပ်သွားတဲ့ feeling အရင်ကြိုက်ပြီးတော့အရင်ကိုပုတ်ပါသွားမှာလေသိရမလားအဲ့လိုလုံးဝကွာစိတ်ထဲမှာစိတ်ညစ်စရာတွေလည်းရှိမနေရောဘူးအခံစားရတာတွေနာကျင်ရတာလည်းရှိမနေရောတယောက်တစ်ဖြစ်သွားတဲ့အတွက်ဟိုဘာလို့လို့ပေါ့နော်အင်အားရှိရဲ့လေအဲအဲ့လိုအားတက်တယ်လို့ခံစားရတယ်ဟုတ်ပြီးလို့ရှိရင်ညီမအရင်ပျောက်သွားတဲ့ fan တွေလည်းညီမစီပြန်လာရဲ့လို့ခံစားရတယ်ဟုတ်ဟုတ်ပြီပါအဲ့တော့ဒါပီဇာတွေရောစားသွားရတယ်အာပီဇာဆိုင်သွားတယ်ပီဇာဆိုင်သွားတယ်ညီမပီဇာအောက်မှာသွားမှတ်ထားသေးရဲ့ဘာမှတ်ထားလဲဆိုတော့တော်သေးရဘဝင်စားနိုင်လို့ဒါဆိုညီမရှုံးမယ်လို့တော်ထားလေအဲ့တော့ဟာတော်သေးရဘုံကားဝယ်စားနိုင်လို့ပြအော်မမနော်လေကောင်းအောင်မလေတော်မအောင်ဖန်နေလာမှတ်ထားကြအဲ့နဲ့မနဲ့မူရင်ကျတော့ပီဇာဆိုင်သွားပီဇာဆိုင်သွားပြီးတော့ပီဇာမားလေမားတဲ့မားဆိုင်နိုင်တော့လာမလားအဲ့ဆိုရညနေ3နိုင်လောက်မှမစားလိမ့်မယ်လေပြအဲ့ဒါကမှအော်ဒါမှာထားတာနော်တဲ့အဲ့နဲ့ပီဇာဆိုင်ကြီးလေအရှိမပဲဓပုံရိုက်ခဲ့ပြီးတော့ပြန်လာလိုက်တယ်မစားအောင်မစားအမှန်တော့ငတ်လို့မဟုတ်ပါဘူးဂရိတိုက်သွားဂရိတီရဲ့သူဆိုတာလေညီမကိုအခုထိချက်တဲ့ fan ရအားလုံးကျေးဇူးတင်ပါတယ်ပြီးလို့ရှိရင်ဟိုအရင်ကြီးလည်းပွဲဆိုအောင်ညီမမလုပ်ပါဘူးလိတ်စိတ်ချပါအဲ့ဒါလေးလေအခုလည်းနေမကောင်းအတန်ဝင်နေလို့ပါဟာဟာဟိုမတိရလေးရှိရင်လည်း comment မှာမေးနိုင်ပါရှင့်အားပါပါ